လာခင်ဗျာ PPC နိုင်ငံကနေအားကစားသတင်းတွေကိုလန်တမျိုးကနေတည်းတင်ဆက်ပေးနေပါပြီကျွန်တော်ပေါင်းစီရပါစကမ်းမြောက်ပိုင်းကပြည်ညင်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်ကိုပြေးလာသူတွေနေထိုင်တဲ့ဒုက္ခသည်စခန်းမှာဘယ်လိုနေထိုင်နေကြပါလဲ1988ခုနှစ်ဆရာနာသိမ့်မှု29နှစ်တည်းတည်းဖြစ်ခဲ့ပါပြီအာနာသိမ့်ချိန်တုန်းကကိုရစ်ကြုံရသူတွေရဲ့ပြောပြချက်တွေကိုလည်းရှုစားရမှာပါမြို့တုံးပြည်လိုသတ်မှတ်ထားခဲ့တဲ့ Florian နဲ့လက်ကြီးတွေတကြော့ပြန်ပေါ်လာနေပါပြီခင်ဗျာနိုင်ငံတော်အတိုင်းအမကန်ပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်မနက်ဖြန်မှာနိုင်ငံတော်အခြေပြုမိကုံးပြောတဲ့အခါမှာရခိုင်ပြည်နယ်ကတပ်မတော်ရဲ့ထိုးစစ်တွေရတန်ကြီးကိုထက်သွင်းပြောဖို့ကုလသမဂ္ဂဘက်ကတိုက်တွန်းထားပါတယ်။ဒါကဒေါအောင်ဆန်းစုကြည်ရဲ့နောက်ဆုံးအခွင့်အရေးဆိုပြီးကုလသမဂ္ဂထရေးမှုချုပ်ကပြောပါတယ်။တစ်ဖက်မှာလည်းဘင်္ဂလားဒေ့ရှ်ဘက်ကိုပြေးလာတဲ့လူ၄သိန်းရှိလာနေပြီလို့ဆိုနေပါတယ်။အဲ့ဒီဘင်္ဂလားဒေ့ရှ်ဘက်ကဒုက္ခသည်အခြေအနေတွေအကြောင်း BBC သတင်းတော် Johnson Head ရဲ့သတင်းကိုမတ်ရောင်ကပြန်ပြောပြမှာပါ။ရှွန်ထူတဲ့ဘင်္ဂလားဒေ့ရှ်တောင်ဘက်ကမ်းခြေတစ်လျှောက်မှာတစ်ဖက်နိုင်ငံဘက်ကထွက်လာတဲ့မွတ်စလင်တွေဇက်တိုက်ရောက်လာနေစေပါဒီနေရာကတော့လှေနဲ့ပါလာတဲ့လူတွေဆက်ကပ်ရနေရပါနတ်မြစ်တစ်ဖက်ချမ်းမှာတော့လောင်နေစဲနေရာတွေကမိဂိုးတွေကိုတွေ့နေရပါတယ်မူရှတက်နဲ့သူ့မိသားစုကတော့နောက်ဆုံးရောက်လာတဲ့အုပ်စုတွေကပါပြီးခဲ့တဲ့နှစ်ပတ်ကသူ့အိမ်မိရှုခံခဲ့ရတယ်လို့သူကပြောပါတယ်။ဒီဘက်ကိုထွက်ပြေးမလာခင်မြန်မာနိုင်ငံထဲမှာရွာလေးပါးကိုရွှေ့ပြီးနေခဲ့ရတယ်လို့ဆိုပါတယ်။အခုဒီဘက်ရောက်လာတော့လေဘယ်မှာနေရမှန်းသူမသိသေးပါဘူး။ဒီမှာရှိနေပြီးသားစခန်းတွေထဲမှာလေအရင်အရင်ကရောက်လာခဲ့တဲ့ဒုက္ခသည်တွေနဲ့ပြစ်သိပ်ကြက်ညက်နေပြီးသားဖြစ်နေပါပြီ။ဟာဖစ်မန်ဂျူးကသူနဲ့ကိုဝင်ရှိနေပြီဖြစ်တဲ့သူ့ဇနီးတို့နေစရာတစ်ခုရဖို့ဒီကိုလာခဲ့တာပါ။ခရီးကျန်းကိုဖြတ်ကျော်ပြီးပြီးခဲ့တဲ့တစ်ပတ်ကသူဒီကိုရောက်လာခဲ့ပါတယ်။သူခရီးစဉ်တစ်စိတ်တစ်ပိုင်းကိုလည်းမှတ်တမ်းရိုက်ယူခဲ့ပါတယ်။တခြားစခန်းသုံးခုမှာသူနေခွင့်ရဖို့ကြိုးစားခဲ့ပေမဲ့အဆင်မပြေခဲ့ပါဘူး။တခြားလူတွေရဲ့အိမ်မှာအခုကတ်နေရပါတယ်။ကျွန်တော်မိကိုတော့မြန်မာဘက်မှာထားခဲ့ရတယ်။သူ့ကိုဒီဘက်ခေါ်ရင်ထားစရာအိမ်လိုတယ်။ကျွန်တော်မှပိုက်ဆံလည်းမရှိပါဘူး။ဘင်္ဂလားဒေ့ရှ်ဘက်ကလည်းဒီလူတွေဒီမှာအခြေချသွားမှာကိုမလို့ချင်ပါဘူး။ဒါကြောင့်စခန်းကြီးတစ်ခုတိစောက်ပြီးအခုနောက်ဆုံးရောက်လာတဲ့လူ၄သိန်းလောက်ကိုအဲ့ဒီမှာပဲထားချင်ပါတယ်။တဖက်နိုင်ငံကရောက်လာတဲ့လူပေါင်းများစွာကိုလက်ခံထားပြီးသားဘင်္ဂလားဒေ့ရှ်မှာနောက်ထပ်ရောက်လာသူတွေကိုစောင့်ရှောက်ထားဖို့တော့မတတ်နိုင်လောက်အောင်ဖြစ်နေပါတယ်။ကျမကြည်အောင်ပါရှင်။ကိုရောချနိုင်ငံကသတင်းတွေကိုဆက်ရှုစရာပါခင်ဗျာ။ဒီနေ့တင်လာတဲ့ဒေါ်နယ်ထရမ့်ကုလသမဂ္ဂမှာမိန့်ခွန်းပြောဖို့ရှိပါတယ်။သူကကုလသမဂ္ဂပြုပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးတော့ပြောကြားပွဲရှိပါတယ်။မစ္စတာထရမ့်အဆိုအရကကုလသမဂ္ဂအတွင်းကျောင်းဒီစနစ်တွေကိုရှော့ပြီးငြိမ်းချမ်းရေးထိန်းသိမ်းမှုနဲ့ပတ်သက်လာရင်တခြားနိုင်ငံတွေကလည်းကုန်ကျငွေကြေးခံမှုကိုလိုလားနေတာဖြစ်ပါတယ်။အမေရိကန်ဟာကုလသမဂ္ဂကိုနိုင်ငံလိုက်အများဆုံးငွေကြေးထက်ဝယ်လူတန်းပေးနေတဲ့နိုင်ငံဖြစ်ပါတယ်။မြောက်ကိုရီးယားနဲ့နယ်စပ်အနီးပါအမေရိကန်တပ်တွေနဲ့အတူစစ်ရေးလေ့ကျင့်မှုတွေလုပ်နေခဲ့တယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။အမေရိကန်ရဲ့ B-16 ဘုံးကျဲလေယာဉ်တွေနဲ့တောင်ကိုရီးယားစစ်လေယာဉ်တွေနှစ်နာရီကြာပူးပေါင်းလေ့ကျင့်ခဲ့ကြတာဖြစ်ပါတယ်။မြောက်ကိုရီးယားကလည်းမကြသေးခင်ကပဲနျူကလ িয়ার လက်နက်စမ်းသပ်မှုနဲ့တိုက်ချင်းပြစ်ဒုံးကျည်စမ်းသပ်မှုတွေကိုလုပ်ခဲ့ပါတယ်ပါကစ္စတန်ဂျာဗျက်ရွေးကောက်ပွဲမှာတော့ယာဒူးကိုဆွန့်ခဲ့ရတဲ့ဝင်းချိုခေါနဝက်ရှရက်ဖြစ်စနီးကအနိုင်ရခဲ့ပါတယ်တရားကြိုးချုပ်ကနဝက်ရှရက်ဖာသူ့ပိုင်ဆိုင်မှုတွေအကုန်ချမပြနိုင်လို့ဆိုပြီးယာဒူးကလည်းနှုတ်ထွက်ဖို့အမိန့်ထုတ်ခဲ့တာကြောင့်ဖြစ်ပါတယ်တရားဝင်မဟုတ်သေးတဲ့ဂျာလက်တွေရာကွန်ဆူနဝက်စာသူ့ခမွန်တဲ့ရဲ့နေကန်လာဟိုးဘက်မှာတက်တက်တာတာနဲ့ကိုနိုင်ခဲ့တယ်ဆိုပြီးတော့သတင်းတချို့မှပြနေပါတယ်တရုတ်ပြည်မှာ General Motors ကုမ္ပဏီကသူတို့ထုတ်ထားတဲ့ကားနှစ်သန်းခွဲကိုပြန်လည်ခေါ်ယူခဲ့ရတယ်လို့တရုတ်စားသုံးသူနဲ့သုံးဆွဲသူကာကွယ်ရေးအဖွဲ့ကပြောပါတယ်။အဲ့ဒီကားတွေမှာပါတဲ့ဂျပန်ကုမ္ပဏီ Takaka ကထုတ်တဲ့လေအိတ်တွေကြောင့်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီလေအိတ်တွေမှာချွေးရင်းချက်တွေရှိနေလို့ဂွါတမွန်ဂျင်မတော်တဆမှုတွေမှာလူပေါင်း16ဦးသေဆုံးပြီးဖြစ်သူဒဏ်ရာရသူတွေလည်းရှိနေပါတယ်။လွန်ခဲ့တဲ့တစ်ပတ်ခွဲက Caribbean ပင်လယ်ထဲမှာ Hurricane Irma ဝင်ရောက်တိုက်ခတ်သွားခဲ့တာကြောင့်အပျက်စီးအတော်များပြားခဲ့ပါတယ်။သူပြင်ဗြိတိသျှဗာဂျင်ကျွန်းစုတွေဘက်မှာလည်းအပျက်စီးကြီးမားပါတယ်ခုတော့ကုညီကယ်ဆယ်ရေးတွေစဝင်လာနေပြီဖြစ်ပါတယ်ဒါပေမဲ့နောက်တစ်ချီဒီတလုံးကဖုံးဖို့အတွက်လာနေပါပြီမာရီယာလို့ခေါ်တဲ့တနအီကိုလေတိုင်လုံးမိုင်130တောင်ရှိနေပြီဖြစ်တဲ့မုန်တိုင်းကြီးတလုံးအဲ့ဒီဘက်ကိုဥတီလာနေပြီဖြစ်ပြီးပိုအင်အားကောင်းလာမယ်လို့ခန့်မှန်းထားကြပါတယ်ကိုကျော်စရာပြောပြပါပါ
တဘာဝဘေးကြီးဖြစ်စည်းမှုကိုခံလိုက်ရတဲ့မြင်ကွင်းတစ်ခုပါပြီးခဲ့တဲ့နှစ်ပတ်အထိစိမ့်ဆူလှပနေခဲ့တဲ့ကျွန်းလေးဟာအခုတော့အညိုရောင်ဟင်းလင်းပြင်ဖြစ်ကြံရစ်ပါလေတက်ပင်တွေပေါ်မှာအရွက်တွေရှိမနေတော့ပါဘူးအပူပေါ်အပူစင့်စရာဖြစ်လာတာကတော့တဲကြီးမဲကြီးရွာလာတဲ့မိုးပါချမ်းသာသူတွေရဲ့နေရာအဖြစ်များသိကြတဲ့ဒီမှာစင်းရဲတွင်နှစ်သူတွေလည်းရှိကြပါတယ်ကိရှမနဲ့သူကလေး၉ယောက်တို့အာမာမွန်နိုင်ကြီးဘေးကလွတ်ခဲ့ပါတယ်။သူတို့အိမ်လဲမပြည့်စည်ခဲ့ပေမဲ့အခုတော့ရေဖုံးခံနေရပါပြီ။အားလုံးတစ်ခုမှမရလိုက်ဘူး။ကျမကလေးတွေအသက်ရှင်ကျန်ရစ်တာပဲရှိတယ်။ပစ္စည်းတွေတော့တစ်ခုမှမကျန်တော့ဘူး။ဗြိတိရှ်နိုင်ငံသားမိသားစုတွေအတွက်ကတ်ဆိုးကြီးကြတဲ့အချိန်မှာအကူအညီလိုနေတဲ့အချိန်မှာဒါပေမဲ့ဒီကျွန်းတွေဟာတိတ်ချမ်းသာတယ်လို့သတ်မှတ်ခံထားရတဲ့အတွက် UK ရဲ့ကူညီငွေရောက်ွက်မရှိဘူးဖြစ်နေပါတယ်။And if this is our rich country ဒီနိုင်ငံကချမ်းသာတယ်လို့သတ်မှတ်ထားရင်တော့အင်ခေါင်မိုးကအစဘာမှမရှိတော့တဲ့ကျမတို့လိုလူတွေဘာလို့ဒီလောက်ဆင်းရဲဒုက္ခရောက်နေရလဲဆိုတာနားမလည်နိုင်ပါဘူး Poor situation မုန်တိုင်းပြီးစအစောပိုင်းကလူရဲမှုတွေဖြစ်ခဲ့ပြီးအခုတော့ဗြိတိရှ်ရဲတွေကအခြေအနေတွေကိုထိမ့်သိမ်းပေးနေရပါတယ်ဗြိတိရှ်စစ်သား200ကျော်လက်ဒီကိုရောက်ရှိကူညီနေကြပါပြီတော်ဝင် Marine Tech ဖွဲ့ဝင်တွေကလည်းရန်နိုင်သမျှကယ်ဆယ်ရေးကူညီရေးပစ္စည်းတွေကိုပို့ပေးနေကြပါတယ်သူတို့တွေ့မြင်ရသမျှဘာကိုသတိပြုမိပါသလဲဆိုတော့အလုံးပျက်စီးနေတာတွေ့ရတယ်ဒီလောက်ဆူဆူဝါးဝါတခါမှမကြုံဘူးပါဘူးတဲ့အရေးကြီးတာကဒီမှာခီးသွွားလုပ်ငန်းပြန်စနိုင်ဖို့ပါဒါပေမဲ့ဒီလောက်အပျက်စီးတွေကြားမှာဘယ်ကစလုပ်ရမှာပါလဲဝင်ငွေတွေမရှိတော့တာကစီးပွားရေးကိုဒေါ်လာတန်ပေါင်းများစွာဆုံးရှုံးစေခဲ့ပါတယ်ဒါပေမဲ့ဒေတာကန်တွေကတော့အရှုံးမပေးပဲပြန်ထူထောင်ဖို့လုပ်နေပါပြီဒီဖျားကြောင့်မှာတော့ဆုံးရှုံးသွားတာတွေထက်ကျင်းရည်နေပိုင်ဆိုင်နေသေးတဲ့အရာတွေကိုပဲအလေးထားတန်ဖိုးထားဖို့တူညီတဲ့သဘောထားတွေကိုတွေ့ကြရပါတယ်ကျွန်တော်ကကြော်စီရပါဒီနေ့ကမြန်မာနိုင်ငံမှာ1988ခုနှစ်တုန်းကဖြစ်ပေါ်ခဲ့တဲ့ဆေးအာဏာသိမ်းယူမှု29နှစ်တိတိပြပြတဲ့နေ့ဖြစ်ပါတယ်အာဏာသိမ်းချိန်တုန်းကဘယ်လိုတွေကြုံတွေ့ခဲ့ရသလဲဆိုတာကို88ရေတော်ပုံကာလအတွင်းမှာထပ်တန်းကျောင်းသူတွေဖြစ်ပါဝင်ခဲ့ကြတဲ့မတ်သိန်းဒီဦးနဲ့မအေးခိုင်တို့ကကိုယ်တိုင်ပြောပြထားပါတယ်အဲ့88ရဲ့ညနေမှာသူတို့အာနာသိန်းကြတော့အမားတို့ကဟိုဘလူးနင်းစီကိုပိုပိုက်တာမရောက်ခင်သားလေးမှာပေါ့ဆိုတော့အဲ့ဒီမှာအရင်ဆုံးသူတို့တက်တေကဒီတက်တေတာလမ်းကြီးပွားရနေစပြီးတော့ချထားပြီးတော့အမားတို့ကရိခါကားနဲ့ဖြတ်တဲ့အချိန်မှာသူတို့ဟိုအမားတို့ကားကိုတားတယ်တားပြီးတော့မှဟိုတလျှောက်လုံးဟိုဟိုစစ်တပ်တွေကြီးပဲဖြစ်နေဒီမှာရှိသမျှလူတွေအကုန်လုံးကိုဟိုဖဲပါလေလမ်းပေါ်မှာတက်ခဲနေတော့မောင်းထုတ်တယ်။နောက်ရှိတဲ့မြအလံတွေစိုင်းပုတ်တွေအကုန်လုံးဒီချီတက်စင်ကာလာမှာရှိခဲ့တဲ့ဟာတွေအကုန်လုံးတတိယဖြုတ်ခွဲနေတာပေါ့ဆိုတော့တဏီကင်းလုံးကလူတွေကတက်တက်ကြွကြွနဲ့ဟိုရှိနေခဲ့တဲ့မြင်ကွင်းအားနဲ့ချက်ချင်းတွေဟိုမြို့ကတုတ်တန်တစားပြင်ကြီးလို့ဖြစ်ပြီးတော့မှဟိုတကယ်ကို၆ချားပွဲရာကြီးဖြစ်သွားတယ်။ဒါကတော့ပထမဆုံးအာနာသိန်းချင်းဆိုတဲ့ message ကိုစရလိုက်တာပေါ့နော်။အဲ့ဒီအချိန်အာနာသိမ်းပြီးတော့ဆစ်ရက်နေ့မှာတော့အဲ့ပြစ်တာခတ်တာတွေမရှိသေးဘူးပေါ့နော်19ရက်နေ့ညတနားရီလောက်ကနေစပြီးတော့တပိတ်စခန်းကိုဝင်စီးတာအဲ့မှာစပြစ်ပြီဆိုတော့မဝင်းမော်ဘူးသိဆုံးတာလဲ19ရက်နေ့မှာသိဆုံးဘာလို့ဆိုတော့ तू ကအထကလေးကြီးမနိုင်စစ်ကြောင်းလာတာစစ်ကြောင်းတောင်းမွေစစ်ကြောင်းဒါ stock gate ဂုံးလေးဘက်ဒီမှာလာတာစစ်တောင်းကတော့အတူဝင်မြုံထောင်းမှာ19ရက်နေ့မှာတော့အကြီးအကျယ်ဖြစ်ပြီအဲ့19 20မှာတော့တော်တော်ကျွန်တော်တို့ចောင်းသားတွေတော်တော်အသက်ပေးခဲ့ရတာပေါ့မရေမတွက်နိုင်လားတက်ပေးခဲ့ရတယ်ကိုကိုအသက်ရွယ်ရဲ့ပထမဆုံးအတွေ့အကြုံမှာကိုเจ้าသားတွေဘာလက်မှမရှိဘာလက်နှမမရှိတဲ့เจ้าသားပြည်သူတွေကိုအာနာရှင်အစိုးရနဲ့ရရဆက်ဆက်လမ်းပေါ်မှာပြစ်တက်ခဲ့တဲ့အတွက်ကျမတို့ကဟိုအရန်စိတ်ခံစားမှုကျမတို့တအားကြီးဒီเจ้าကိုပြောရင်ကျမတို့ကမျက်ရည်ကျတယ်ဒါဘာလို့လဲဆိုတော့ကျမတို့စိတ်ထဲမှာဒီဆိုင်ခဲ့ကျမတို့ကမပြေပြောက်နိုင်ဘူးပေါ့အဲ့တော့ကျမတို့ကြောင်းသားတွေအသက်ပေးခဲ့ရတယ်ဒီအတွက်ကျမတို့တော်လန့်ရတယ်ဟိုထိုက်တဲ့နဲ့အောင်မြင်မှုရပါဆိုကျမတို့ထိုက်တဲ့လို့အောင်မြင်မှုရရဆိုပြောနေတယ်ကျမတို့တပါးဒီအာနာရှင်စနစ်ဘုံနေမင်းဆိုရကျမတို့ဖြောက်ချနိုင်ခဲ့တယ်ဒါပေမဲ့ကျမတို့မှဟိုလက်နဲ့အားကိုးနေမှုလို့အာမတန်လို့မန်လျှော့ခဲ့ရတယ်ပြန်ကျမတို့ဇွဲတွေမလျှော့ကြဘူးပေါ့နော်အဲ့တော့ကျမတို့လက်နဲ့ကင်လန်းစင်ကိုကျမတို့လိုက်မယ်ပေါ့နော်ဒါကဟိုဘယ်လိုပြောမလဲလူငယ်တယောက်ကျောင်းသားတယောက်ရဲ့ရိုးရှင်းတဲ့အတွေ့ပေါ့နော်သူတို့မှလက်နဲ့ရှိတယ်ငါတို့မှလက်နဲ့မရှိတော့ငါတို့ဒီလိုခံရတာပါအဲ့တော့ငါတို့လည်းလက်နဲ့ရအောင်ပြန်လုပ်မှာပေါ့ဆိုဒီလိုအတွေ့နဲ့တော်လှန်ရေးဟိုစပြီးပေါ့လော်တန်ရေးဒီလက်နဲ့ကင်တော်လှန်ရေးတော့
ကျောင်းသားတော်တော်အများစုကဝင်ရောက်ခဲ့ကြတာဒီပြန်ပြောင်းပြောပြချက်တွေရဲ့အပြည့်အစုံကို BBC မြန်မာပိုင်းရဲ့ website မှာလည်းသွားရောက်ကြည့်ရှုနိုင်ကြပါတယ်ခင်ဗျာခုတော့အားကစားသတင်းတွေကိုဆက်ရှုစားအောင်ပါဘောလုံးသတင်းတွေနဲ့ဆက်ရမယ်ဆိုရင်မနေ့က Premier League ပြော Manchester United က Everton ကို 4-0 ဂိုးမရှိတဲ့အနိုင်ရခဲ့ပါတယ်အဲ့ဒီပွဲမတိုင်ခင်က Manchester United Manager Mourinho က Everton ဟာ Premier League ထိပ်ဆုံးအသင်းတွေထဲမှာပါနေသင့်ပြီလို့တော့ပြောခဲ့တဲ့အပေါ်မှာမဖြစ်နိုင်ဘူးသူအသင်းတွေအချိန်လိုတယ်ဆိုပြီးတော့ Everton နီးပြ Ronald Koeman ကပြောပါတယ်အဲ့ဒီနေ့အစောပိုင်းကကန်ခဲ့ကြတဲ့ Chelsea နဲ့ Arsenal တို့ပွဲမှာဂိုးမရှိသေးရင်နဲ့ပဲပွဲပြီးခဲ့ပါတယ်ဒါဟာ Arsenal ဖို့6နှစ်အတွင်းမှာ Chelsea ကိုယ်မှာပထမဆုံးအချိန်တမှတ်ရယူနိုင်ခြင်းလည်းဖြစ်ပါတယ်Everton တိုက်စစ်မှု Wayne Rooney ကိုတော့ရက်တောက်ထားပြီးကားမောင်းခဲ့လို့တရားရုံးကပြစ်ဒဏ်ချမှတ်လိုက်ပြီးဖြစ်ပါတယ်။သူကိုနှစ်နှစ်ကားမမောင်းဖို့နဲ့လူမှုရေးကိစ္စတွေမှာနိုင်ငံတရားဝင်ရောက်ဆော်ရပေးဖို့အပြစ်ပေးလိုက်ပါတယ်။သူကလည်းရက်တောက်ထားရက်နဲ့မောင်းခဲ့မိတယ်လို့ဝန်ခံခဲ့ပါတယ်။ Rooney ကိုပြီးခဲ့တဲ့ September 1ရက်မနေ့အစောပိုင်းမှာသူမောင်းလာတဲ့ကားကိုရဲကတားပြီးတော့စစ်ဆေးခဲ့တာမှာခုလိုရက်တောက်ထားတာကိုပြီးခဲ့တာဖြစ်ပါတယ်။ Formula 1ကားမောင်းပြန်ပဲပြပြဝရီဘက်မတော့ Lewis Hamilton ကသူတတော်ကံကောင်းမှ Singapore Grand Prix ကိုနိုင်မယ်လို့ထင်ထားတာထင်သလိုပဲဖြစ်လာခဲ့တယ်လို့ပြောပါတယ်အစကနိုင်မယ်ဆိုပြီးတော့မှန်းထားခဲ့ကြတဲ့ Ferrari အသင်းက Sebastian Vettel ကတော့ Red Bull က Max Verstappen ရဲ့ကားကိုသွားညှိပြီးတသင်းထဲက Kimi Raikkonen ရဲ့ကားကိုပါဝင်တိုက်ပြီးသွားပြီးသုံးစင်းလုံးကိုချိန်မိသွားတဲ့အပြင် McLaren အသင်းက Fernando Alonso ရဲ့ကားပါပါသွားခဲ့ပါတယ်အဲကြောင့်လဲအဲ့ဒီပွဲမှာ Hamilton ဟာတတတတနဲ့နိုင်သွားခဲ့ပါတယ်ခုဆိုရင်မှတ်ပေးစရာမှာလဲလွတ်လွတ်လပ်လပ်နဲ့ဥဆောင်နိုင်နေပြီဖြစ်ပါတယ်ဖလော်ရီဂျန်နယ်လိတ်ကြီးတွေဟာမျိုးတုံးပြောက်ွယ်သွားပြီလို့ယူဆခဲ့ကြပေမဲ့ဒါဟာလုံးဝမှန်တာတော့မဟုတ်ဘူးလို့ကျွမ်းကျင်သူတွေကပြောပါတယ်လွန်ခဲ့တဲ့နှစ်ပေါင်း150လောက်ကကဘာဘွားပြောက်ွယ်သွားခဲ့ပြီဆိုပြီးစင်းသွင်းထားခဲ့တဲ့အဲ့ဒီလိတ်ကြီးတွေဟာတဖြည်းဖြည်းနဲ့ပြန်ပေါ်လာနေပြီလို့ဆိုပါတယ်မကြာခင်နောက်တစ်ခါမှသူတို့ဟာနေရင်းဖြစ်တဲ့ Galapagos ကိုပြန်လာနိုင်ကြတော့မှာဖြစ်ပါတယ်ကိုသက်ထွေးကပြောပြမှာပါလေတို့ရဲ့ကဘာမှာဘာမှမြန်မြန်ဆန်ဆန်ဖြစ်လာတာမရှိပေမဲ့ပျောက်ွယ်ပြီလို့ထင်ထားတဲ့ဒီလေကြီးတွေကိုပြန်မြင်ရတာစောင့်ရကြိုးနဲ့တယ်လို့ပြောရမှာပါလွန်ခဲ့တဲ့ရာစုနှစ်တစ်ခုကျော်မျိုးတုံးမဲ့ဆင်းနဲ့ထည့်ထားခဲ့တဲ့ဖလော်ရီယာနာလေကြီးတွေကိုအသေးအချာထိမ့်သိမ်းထားခဲ့လို့သာအခုလိုပြန်တွေ့ရတာပါ Hoy 13 de septiembre estamos ကျွန်တော်တို့ဟာတချင်ကမျိုးတုံးပြီလို့ထင်ထားခဲ့တဲ့မျိုးစိတ်တစ်ခုကိုပြန်ပြီးရှင်သန်အောင်လွတ်နိုင်ခဲ့ပါပြီ။သူတို့မျိုးတုံးမဲ့စီးရင်နဲ့ထည့်ထားခဲ့တာနှစ်ပေါင်း150လောက်ရှိခဲ့ပါတယ်။အမဲလိုက်သူတွေနဲ့ကျွန်းကိုလူတွေပထမဦးဆုံးလာအခြေချနေထိုင်တာကြောင့်19ရာစုနှစ်အလယ်လောက်မှာဒီလိမ်မျိုးတွေဟာဖလော်ရီရာနာကျွန်းကနေမျိုးတုံးစပြုလာခဲ့ပါတယ်။ဒါကြောင့်တချို့ကိုတခြားကျွန်းတွေပို့ပြီးခြားလိမ်မျိုးတွေနဲ့ဆက်ကတားဖောက်မွေးမြူခဲ့ပါတယ်။ခုတော့သူတို့ရဲ့မူရင်းမျိုးစိတ်တွေဖြည်းဖြည်းချင်းပေါက်ဖွားလာနေကြပါပြီ။Galapagos အမျိုးသားဥယျာဉ်ကတားဖောက်အစီအစဉ်နဲ့ Floriana မျိုးစိတ်စစ်စစ်တွေ4560လောက်ရှင်သန်ပေါက်ဖွားနေပြီးလာမယ့်နှစ်တွေမှာထောင်ချီရှိလာမယ်လို့ညွှန်လင်းရပါတယ်။ Esta especie de Floriana la vamos a recuperar a través del Galapagos အမျိုးသားဥယျာဉ်မှာတုံးနေတဲ့နည်းပညာနဲ့ Floriana မျိုးစိတ်တွေပေါက်ဖွားလာနေပါပြီ။ဒီနည်းနဲ့တားဖောက်ထားတဲ့တခြားလိမ့်5000လောက်ကိုတော်ရဲကိုပြန်လွတ်ပေးခဲ့ပြီးဖြစ်ပါတယ်။အခုတခါတော့မျိုးတုံးမီလို့ယူဆထားတဲ့မျိုးစိတ်ကိုပထမဆုံးဒီနီးနဲ့တားဖောက်ခဲ့တာပါဒါဟာကဘာကြီးအတွက်ကျွန်တော်တို့ရဲ့လက်ဆောင်ပါလောလောဆယ်ဒီလိတ်တွေကိုဒီအမျိုးသားဥယျင်ထဲမှာပဲစက်ပြီးကြီးထွားအောင်မွေးထားရအောင်ပါပါနောက်9နှစ်လောက်ကြာရင်တော့ဖလော်ရီရာနာလိတ်တွေကိုတော်တဲ့ပြန်လှုပ်ပေးမှာပါသူတို့ရဲ့ဌာနေကျွန်းမှာပြန်နေဖို့ဆိုတာကလိတ်တွေဆိုတော့တိတ်အရင်လိုစရာမလိုပါဘူးကျွန်တော်တက်ထွေးနိုင်ပါဒီလိုသတင်းပါဝင် BBC မြန်မာပိုင်းကနေတင်ဆက်နေတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုရေဒီယိုကနေလည်းနားဆင်နေကြပါတယ်။မနေ့6နာရီခွဲကနေ9နာရီအထိဒီချိန်နဲ့ည7နာရီတိတိကနေ7နာရီ45အထိဒီချိန်ထုတ်လွှင့်ပေးနေပါတယ်။အဲ့ဒီစီစဉ်တွေပြပြချင်းမလဲထပ်မံပြီးထုတ်လွှင့်ပေးတာမို့တရက်ကို4ချိန်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ခင်ဗျာ။ဒီကဒီ BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာလည်းတွားရောက်ဖတ်ရှုနားဆင်နေကြပါတယ်ခင်ဗျာ။အဲ့ဒီမှာသတင်းတွေအပြင်အသံလွှင့်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းဖော်ပြပေးထားပါတယ်။ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်။ BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးပြာဝေးကွာပြီးကျန်းမာချမ်းသာပါစေခင်ဗျာ။